ပြီးခဲ့တဲ့ဩဂုတ်လ24ရက်ကတီဘောမြို့နယ်မိုင်20ခန့်ကွာဝေးတဲ့ကုန်းမုံရွာအနီးမှာအမျိုးသား3ဦးပြစ်ဒဏ်ခံရပြီးစိုက်ကဲတစ်စီးကိုလည်းမီးရှို့ဖျက်ဆီးထားခဲ့တယ်လို့ဒေသခံတွေကပြောပါတယ်။2019ခုနှစ်ဒီဇင်ဘာလကစပြီး6လအတွင်းတီဘောမြို့နယ်ကုန်းမုံကျေးရွာအနီးမှာတနက်နက်ပြစ်ဒဏ်ခံရပြီးသေဆုံးသူ16ဦးထိရှိခဲ့တယ်လို့သေဆုံးသူတွေကိုတွားရောက်သက်ဆောင်နေတဲ့နေစီမချာပရဟိတအဖွဲ့ကသိရပါတယ်။ဟုတ်ကျွန်တော်တို့အခုလက်ရှိပေါ့နော်ကျွန်တော်သွားတည်ရတော့အားလုံးပေါင်းလူကြီး16ယောက်ရှိပြီပေါ့ဟုတ်16ယောက်ရှိပြီကျွန်တော်တို့ဒီစပြီးတော့တည်လိုက်ရတာတော့2019ဒီဇင်ဘာလောက်မှာအဲစပြီးတော့လို့စားပေါ့နော်3လောင်းတည်ခဲ့ရတာပေါ့နော်3လောင်းအဲ့ရနေပြီးတော့မှနောက်ပိုင်း2လောင်း3လောင်းနောက်ထပ်5လောင်းအဲ့မှတင်ကိုဒီ2020ထဲမှာကြတော့13ယောက်ဖြစ်သွားတာပေါ့နော်ဟုတ်ကဲ့2019မှာတော့3ယောက်ပြောအားလုံးပေါင်း16ယောက်ပေါ့အဲ့ဒီလိုမကြာခဏပြစ်ဒဏ်ခံရတဲ့ကုန်းမုံရွာအနီးကကျွန်းတော်ဟာမူရစေဝါရောင်းချသူတွေအမျက်ရှိနေတဲ့မန္တလေးလာရှိုးပြည်တော်စုကားလမ်းမကြီးပေးတီဘောနဲ့လာရှိုးမြို့ကြားထဲမှာရှိတာပါတက်ခံရပြီးတည်ဆုံးသူတွေကမူရစေဝါသုံးဆွဲထားသူအများစုဖြစ်ပြီးတက်ခံရတိုင်းလည်းတရက်ခံပေါ်ပေါက်မှုမရှိခဲ့ပါဘူးရှမ်းပြည်နယ်မြောက်ပိုင်းပြည်တော်စုလမ်းမကြီးတစ်ချောင်းနဲ့အဲ့ဒီပဝင်းစင်ဟာမြမတက်မတော်နဲ့တိုင်းရင်းသားလက်နက်ကိုင်တပ်ဖွဲ့တွေအပြင်ထာနေပြည်သူစစ်အဖွဲ့တွေပါလှုပ်ရှားမှုရှိတဲ့နယ်မြေဖြစ်ပါတယ်။ဒီလိုလက်နက်ကိုင်တွေလှုပ်ရှားမှုရှိတဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာအခုလိုဖြစ်စဉ်ကမကြာခဏရှိနေခဲ့တာပါ။ပြီးခဲ့တဲ့ဩဂုတ်လ16ရက်ကလည်းကြောင်မဲမြို့နယ်မှာအရက်သား3ဦးဆီလာတဲ့ကားကိုလက်နက်ကိုင်တပ်ဖွဲ့တစ်ဖွဲ့ကတားတာကားရက်မပေးလို့တနက်နဲ့ပြစ်ခံရပြီးအရက်သား2ဦးဒဏ်ရာရခဲ့ပါတယ်။တနက်ဒဏ်ရာကြောင့်ကြောင်မဲစေယုံမှာစေကူသားမှုခံယူနေတဲ့အမျိုးသားကသူတို့တနက်နဲ့ပြစ်ခံရတဲ့ဖြစ်စဉ်ကိုရှင်းပြပါတယ်။အင်းမင်းကတော့ကျွန်တော်တွက်လီမှာအိမ်ပြန်လာတယ်သူလမ်းမှာတားခါတာပေါ့နော်တားလို့ရှိရင်ချင်းနဲ့ဆက်ဆက်ကမတည်လို့ချင်းချင်းမရက်ပဲတာလူတခါလေတန်းပစ်ပလဲတယ်ပြီးတော့တုံးရောကျွန်တော်ပဲထိလဲထိနေနေရောမန်လွိုင်းနားမှာပေါ့သူတို့စောင့်မှာပြေပေါ်ပြေပေါ်ရှိလိမ့်ဒီနော်ဘုရားတော်ကလည်းအကြာပဲလေဘုရားတော်တဏ္ဍာနဲ့တန်တာဒီလိုချင်းချင်းနဲ့ခဏရက်လိုက်လို့သူချင်းချင်းမရက်ရလို့လေအဲနဲ့ကြရရတော့မှတို့ပြီးတော့လည်းချင်းချင်းနဲ့မရက်ရလို့ပြန်မောင်းပြေးပြလိုက်တာလည်းတော့မနောပြီးတော့ဘယ်နဲ့ချက်လိမ့်ဒီညာတော့များတော့ဘောနော်တို့ထိရတော့တစ်ချက်တည်းထိတာပြောချင်တော့ဘာမှပြောချင်တာဘူးကွာဒီအောင်လည်းပြောရလိမ့်မယ်ပြောရရောကိုအိုက်စောတို့ကားကိုပြစ်ကတ်ခဲ့တဲ့လက်နက်ကင်တပ်ဖွဲ့ဟာပျောက်ကြားစစ်ဝတ်စုံတွေဝတ်ထားတယ်လို့ဆိုပါတယ်ကြောင်မဲမြို့နယ်မိုင်းတင်ကျေးရွာမှာလည်းအုတ်ချုပ်ရည်မှုအပါအဝင်တနက်နဲ့ပြစ်သက်ခံရပြီးတေဆုံးသူ5ဦးထပ်မင်းရှိခဲ့ပါတယ်အရက်သားတေဆုံးမှုတွေရှိနေပေမဲ့တပ်ဆိုင်ရာနယ်မြေကလှုပ်ရှားနေတဲ့လက်နက်ကင်အဖွဲ့တွေဟာဘယ်သူလုပ်တယ်လို့တာဝန်ယူဝန်ခံတာမျိုးတော့မရှိပါဘူးရှင်